ရခိုင်ပြည်နယ်အတွင်းလှုပ်ရှားနေတဲ့အကြံဖက်အဖွဲ့တွေကိုဖော်ထုတ်အရေးယူပေးဖို့နဲ့နေရက်စွန်ခွာတိုင်းရင်းသားတွေရဲ့ကြေးရွာတွေဆက်လက်ရက်တည်ရေးအရေးတူဆောင်ရွက်ပေးဖို့အစိုးတင်သွင်းလိုက်ပါတယ်ဒီသတင်းကိုဦးနေဖြိုးဝင်းနေပြည်တော်ကနေပေးပို့ထားပါရရှင် စကိုင်းပြည်နယ်အတွင်းမှာအခြေအနေတွေတဖြည်းဖြည်းဆိုးဝါးလာတယ်လို့တပ်ဖြတ်တာတွေနေရက်စွန့်ခွာပြီးပြေးနေရတာတို့ကြောင့်လူသက်ရှင်ဖို့နဲ့ရွာတွေဆက်လက်ရပ်တည်ဖို့အရေးတူဆောင်ရွက်ပေးဖို့လိုတဲ့အတွက်အခုလိုအစိုးတင်သွင်းရတာဖြစ်တယ်လို့အစိုးရရှင်ဦးခမောင်လည်းကပြောပါတယ်ထိရောက်တဲ့အရေးယူတာတွေမလုပ်နိုင်တဲ့အပေါ်ဒေသခံတွေကယုံကြည်မှုကျဆင်းနေတယ်လို့ဆိုပါတယ်ကျွန်တော်တို့ရခ
ိုင်မလဲအဲလိုခုသက်ခံတာရှိအောင်စူးစမ်းဖို့ပဲရှိတယ်တာလို့သိမရနိုင်သူတို့ဒီကဒီလိုက်နေလာတာဘူးပြောမင်းဆိုရင်ဟိုတူပီကလေးကတူရကီနိုင်ငံဒီဖက်ကအာအီရန်ဆော်ဒီအာရေဗီယာအီရန်ပါကစ္စတန်အိန္ဒိယဘင်္ဂလားဒေ့ရှ်ဒီလိုဘင်္ဂလီမွတ်စလင်စီကြောက်ကနိုင်ငံပေါင်းများစွာကမိုင်ပေါင်းများစွာလာတာအခုရခိုင်ပြည်နယ်မှာထိလာပြီးတော့တူဝင်လာတာဆိုတော့ရခိုင်ပြည်နယ်ကသူတို့အတွက်တရားလိုဖြစ်တယ်ဆိုတော့သူတို့လည်းအထုထင်းတဲ့အတောင်ကိုပြောမင်းဆိုရင်ထိုးစင်းဝင်နေတာကအခုမှမဟုတ်ဘူးသူတို့ဖြစ်လာတာအဝေးကလူတွေကမသိတာဒီရခိုင်အမျိုးမျိုးတွေကတောင်းသိတယ်ဆိုတော့ဒီဟာကတောင်းလို့မရဘူးကိုတို့အကောက်ဆုံးဘလောက်ခုခံနိုင်မလဲဒါဝေးစူးစမ်းဖို့လိုတာအရင်ဖြစ်စဉ်တွေတုန်းကလည်းလုံခြုံရေးနဲ့ပတ်သက်ပြီးစိုးရိမ်ပူပန်စရာမရှိအောင်တပ်မတော်နဲ့နေကြားဆောင်ရဲတပ်ဖွဲ့တွေကပူပေါင်းဆောင်ရွက်သွားမယ်လို့သက်ဆိုင်ရာတာဝန်ရှိသူတွေကပြောကြားထားပေမဲ့လက်တွေ့မှာတော့အကြမ်းဖက်တပ်ဖြတ်တာတွေမကြာခဏခံနေရတယ်လို့လည်းအဆိုကိုထောက်ခံဆွေးနွေးခဲ့တဲ့ဒေါ်ထူမေကပြောပါတယ်ရခိုင်ပြည်နယ်ဘူတိတောင်မောင်တော့နဲ့ရသက်တောင်မြို့နယ်ပါဝင်ကျေးရွာမြန်မာနေထိုင်ရရှိကြတဲ့အပြစ်မဲ့တိုင်းရင်းသားပြည်သူများဟာအကြမ်းဖက်ပြည်သူများရဲ့တပ်ဖြတ်မှုဘေးရန်ကြောင့်အသက်အန္တရာယ်ဆိုးရင်ရတဲ့အခြေအနေလောက်ပိုင်စားတော့နေရတဲ့အခြေအနေတစ်နှစ်ထက်တစ်နှစ်ပုံမဆိုးရွားလာနေပါပြီအထက်ပါကျောင်းရာကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်နယ်အထူးသဖြင့်မောင်တော့ရသက်တောင်မြို့နယ်များမှာဘင်္ဂလီများရဲ့အန္တရာယ်ကြောင့်ဒေသတွင်းလူချုံရင်းမှာတစ်နှစ်ထက်တစ်နှစ်ဆိုးရွားလျက်ရှိပါတယ်၂၀၁၂ခုနှစ်မှာစပြီးတော့အကြမ်းဖက်တမတ်ခံရမှုတပ်ဖြတ်ခံရမှုဂျိုကြားဂျိုကြားဖြစ်ရမှာဒီခုနှစ်ပိုင်းမှာဆိုလို့ရှိရင်ခက်စိတ်စိတ်ဖြစ်လာတာကြောင့်ဒေသခံတိုင်းရင်းသားများလောက်ကင်စားတော့ရင်တွားရေးလာရင်မှအခက်ခဲများစွာပြုမည်အခက်ခဲများစွာရှိနေကြပါပြီ။ဩဂုတ်လ3ရက်နေ့ကမောင်တော်မျိုးနယ်ကာညီကျေးရွာကဒေသခံမျိုးတိုင်းရင်းသားတွေအကြမ်းဖက်တပ်ဖြတ်ခံရပြီးဩဂုတ်လ4ရက်နေ့ကရသေးတော်မျိုးနယ်အောင်နှမ်းရွာကျေးရွာအတွင်းအကြမ်းဖက်ဆက်ဆက်တရက်ခံတွေကိုတွားရောက်ဖမ်းဆီးခဲ့တဲ့ရဲတပ်ဖွဲ့ဝင်တွေကိုအကြမ်းဖက်သမားတွေကတိုက်ခိုက်ခဲ့တာတွေဖြစ်ပွားခဲ့ပါတယ်။အကြမ်းဖက်ဖြစ်စဉ်တွေကြောင့်ရသေးတော်မျိုးနယ်အတွင်းရှိချုပ်ပြင်ဘရောင်းမြိုင်ပြင်ရှင်နဲ့ပောက်ပင်ရင်ကျေးရွာတွေကဒေသခံရခိုင်တိုင်းသားတွေဟာကျေးရွာအတွင်းရပ်တည်နေထိုင်ဖို့လုံခြုံရေးစိတ်ချရမှုမရှိဘူးလို့ခံယူပြီးအင်အားစု134စုလူဦးရေ622ဦးဟာရသေးတော်မျိုးနဲ့ဇေတိပြင်ကျေးရွာနဲ့ခွားစုံကျေးရွာတွေကိုခေတ္တရွှေ့ပြောင်းနေထိုင်ခဲ့ကြတယ်လို့နိုင်ငံတော်အတိုင်ပင်ခံရုံးကသတင်းထုတ်ပြန်ထားပါတယ်ကျွန်တော်နေပြိုးဝင်းပါ